အားလုံးပဲမင်္ဂလာပါရှင်မေဖူဒီဘလော့ကနေကြိုဆိုပါရရှင်ခုဘလော့လေးရပါတော့မေဦးမိတ်ဆွေအိမ်မှာဝါဆုံတင်ငန်းကက်တွေအတွက်ကြောင့်ပေါ့နော်မြတ်သွားပြီးတော့ဝိုင်းဝန်းကူညီပေးရဲ့ဘလော့လေးတစ်ခုပဲဖြစ်ပါရရှင်အမ်မေဝါဆုံတင်ငန်းကက်တွေပေါ့နော်အလူရှင်ကဒီမေဦးလှုပ်ဖို့ခိုင်းပတ်တွေကိုခုလိုမဲရွတ်တွေကိုပေါ့နော်တပိတ်သခွဲနဲ့ဒီမေယူကိုနေ့လယ်စာလေးအနေနဲ့ချက်ကျွေးရဲ့ဘလော့လေးပဲဖြစ်ပါရရှင်နေ့ထဲမှာငါပြီမေမေအောင်မဘာကြီးလဲငါပြည့်ရရိုးကြီးတော့မှာဒီဆိုဤဆိုကြတာမစားဘူးအော်ဤဆိုမစားဘူးခုပေါ်တော့ဒါခါထောင်နေရတော့ဒါဝါဆိုသင်ငန်းကက်မဲ့အလူရှင်မဲ့ဖြစ်ပါရဲ့ရှင်အဲပြီးတော့ဒါပေါ်တော့ဒီလောက်ပေါ်ကိုင်းဘက်တွေအတွက်ကိုနေလဲစာနေနဲ့ပြောင်းမှုကြော်ရဲအဲပြီးတော့အမဲရွနဲ့မြင့်ချင်ချက်ရဲပြီးတော့ချက်တနေချက်ရဲပေါ်တော့ငါပြည့်ရချိုးနဲ့တိုးစရာအစုံနဲ့ဟိုဒီအလူရှင်ကပေါ်တော့ဒီလောက်တဲ့ကိုင်းတဲ့လူအကုန်လုံးကိုနေလဲစာဖြင့်ကျွေးမွေးပဲဖြစ်ပါရဲ့ရှင်ဒါကခုမြင်တွေ့နေရပေါ်တော့ဒါအမဲရွကိုလို့အသားတုံးကျွေးမဟုတ်ဘူးအရွအစီကဲလည်းမဟုတ်ဘူးဒီယူနဲ့အသားနဲ့ရောရက်ကလေးလေးပေါ့နော်အဲ့အဟိုတပိတ်သခွဲနဲ့ပေါ့နော်နှစ်ချင်တဲ့အဲဒီငြုပ်တိချက်မဲ့လေးနဲ့အေးတောက်ကလေးချက်ပြပေးမယ်ဖြစ်ပါရင်ရှင့်ခုအားပေါ့နော်ဒါဒီရက်ွက်တေးရအန်တီတယောက်ကဒီအမဲရွတ်တွေပေါ့နော်သူကတေးချစွာဒီအရွတ်တွေအစီကဲတွေပြီးတော့ဒီအေးအချွဲတွေကိုသူကတေးချစွာခင်ပြပေးနေဖြစ်ပါရင်ရှင့်အမဲရွတ်ကလည်းတပိတ်သခွဲပေါ့နော်တပိတ်သားကိုသူက12,000စီဆိုတာတပိတ်သခွဲဆိုတော်တော်လေးလည်းများတယ်စိတ်တန်လဲတန်တယ်ပေါ့နော်ဒါပေမဲ့ဒီလူအုံးနဲ့တပိတ်သခွဲရပေါ့နော်ဒါနေ့လယ်စာတနက်ပဲဖြစ်ပါရင်ရှင့်ကဲခုမင်းနဲ့တူတူပေါ့နော်ဆက်ပြီးတော့ကြည့်လိုက်ကြရအောင်နော်မေရပါတော့ခဏလေးအပြင်းသွားနေချိန်မှာဒီအမဲသားချက်နေတဲ့လူကပေါ့နော်အရင်ဆုံးချက်လိုက်တော့မေရမဲသားချက်တဲ့အစာအဆုံးလေးမရိုက်ဖြစ်လိုက်ဘူးပေါ့နော်ဒါကတော့မေသားကတော့တရေခန့်သွားလို့ပေါ့နော်ဒါရေထည့်ရမယ့်အနေထားလေးဖြစ်ပါရဲ့ရှင်ခုကတော့ပေါ့နော်ဒါတရေခန့်သွားလို့ညူအောင်လို့ပေါ့နော်ရေအများကြီးထည့်လိုက်တယ်ရှင်ရေအများကြီးထည့်ပြီးသွားပြီဆိုရင်တော့ဒီရေလေးတွေပွက်လာပြီစားကနေဆိုရင်တော့မြစ်ချင်လေးကောက်ထည့်လိုက်ရင်တော့ရပါရဲ့ရှင်ခုကတော့ဒါမြစ်ချင်လေးရေပြင်းတော့သိနေရေပေါ့နော်ဒါအမဲရွတ်မြစ်ချင်ချက်လေးတစ်ခွက်ရပါရဲ့ရှင်အဲ့တော့အမေရောမဟာနဲ့တောက်စာဟာတောက်စာမရောက်ကုန်အေးအဲ့ဒါလေဘာကြောင့်ငါတို့ပဲကြံတော့အမေဟိုစာမမီဘူးနော်ရောယူဘာအမေရောအဲ့တော့ခွဲလဲခွဲမထားအေးခွဲတယ်ရပါခွဲတယ်မမလေးအိုးလိုက်ကြည့်မှအများကြီးရှိသေးတယ်တော့မကြီးမီးပြပါအေးလူတိုင်းလာကောင်းနေတော့ကောင်းလိုက်တာကိုရှင်းနေဟုတ်ဟာကက်ဆာမှာသူကမသူအမေရောနာဖုံးပြောနေမထမရတော့အများကြီးစောင်းအဲ့ရောင်းလာတော့ရှိရနော်ရပြိုရဲတာမှန်သွားရင်ဆေးထိုးတာဒါအမှန်လားဟုတ်ကဲ့ငါအမှန်သားပါဟုတ်ဘူးဆက်တာဟုတ်ကုတ်အကောင်းတော့မေးသားတော့အမေချမ်းချက်တာနောက်ဆုံးမှနှမ်းပြူတာကျမများမှုကြများမှုကြတသားကတသားကတော့မေးချမ်းနေဟုတ်ဟုတ်ကဲ့ဒါပေမဲ့ဒါပေမဲ့ဒီမှာအေးကိုမအောင်ဘူးနှစ်ယောက်ကြံသေးရဆုံးတော့အေးမမမပိုက်သလုံးကြိုက်အောင်မမပိုက်သလုံးသေးတယ်သူနေရာနဲ့ဥကောင်းနဲ့ဇလုံးနဲ့အရွေးကောင်းနဲ့ကြိုက်ကြိုက်စားစားတို့ကကြောက်တော့မားတယ်ကောင်းနေတော့ကောင်းနေမှာဒီဗျာကြောက်တယ်အမေမေးပြီးဦးကြောက်တယ်အမေကမေးပြီးဦးကြောက်တယ်အဲ့တော့မသွားပြတော့နော်မေးပြီးဦးဟုတ်ဆက်လို့အမမစားချောင်းတင်တယ်ဟုတ်လားမဆောင်ဘူးလို့ဟုတ်ပါဘူးဘာကြီးဟမ်းမှာတော့ကြောက်လို့ငါအမေလည်းအဲ့တော့တော့ဟုတ်တော့တော့ဆက်တယ်တော့ဆက်တယ်ဟုတ်တော့ရမ်းတော့လို့အင်းမစေတော့အားကြောင့်တဝက်တဲ့ခါနဲ့ तू ကအကုန်ထက်ချင်းချင်းတဲ့လောက်ရက်တဲ့တဲ့ဘိုးစားငင်းကနေထဲမှာငါပြီးမမြင်အောင်ဟာငါပြီးယူရခြင်းမဘာကြီးတာငါပြီးယူရခြင်းတော့မှာကောင်းရေတော့လောက်ဖြစ်တာဟုတ်ဒီမှာအူကြီးဒီမှာအားရှင်ညတော့တာမဲပဲကောင်းတယ်နောက်ဒီကြက်ပြုတ်ကြီးမင်းရအောင်ကြက်ပြုတ်ကြီးမဲသားအားရှင်နှုတ်လုံးအားရှင်ဟုတ်ကင်မရာမဲမျောနေလားမသိဘူးအကုန်တော့တို့အဲ့ပါစားရင်ဒီလက်ပေးကြတယ်အမလာမမနော်နော်။ဟုတ်။ဒီကနေ့ကတော့ဗျာ။ဟမ်။ဤတွေများများရ။သူကအရင်မှကပတ်ပြင်းနေရွာမှာဝ။အားရမဲ့သာသမားဤနေ။ဤဆွေစားတာလူမမြင်လိုက်ဘူးသွားတော့။ဟမ်။ချေ။တို့မေကျန်အားရပါစားပါ။မေကျန်အားရပါစားသိပါလေ။မေကျန်နော်။အလုံးငိုနေရတော့။မေကျန်နေမေမြန်ငိုနေ။ရက်ကရ။အော်မင်း။ဒီလိုငါရစ်တဲ့အင်းနဲ့ဒီလိုလက်ကြည့်ပါမယ်။အင်းနေရလဲကောင်းဒီလိုလူအများကြီးနဲ့ဆောက်လဲ။ပေါက်ကြီးလိုလားဥစားကောင်းမရောမသိမြောက်မှာလား။ဟမ်ဟမ်ဟမ်။လိုက်ချင်လိုက်ချင်။ဘာအဲ့လိုထည့်ရမှကြောက်လို့ဒီလိုဇလုံးနဲ့မှခိုင်းထည့်တယ်။ဟာ။ဒါအခုဘုံမလားမိုင်လား။ကိုရဲ။ဘယ်နေမလားကြည့်ကြပါအောင်။ဘလို့ရိုက်။ဆဲပဲကိုရဲ။妈妈妈妈你看那地不是这么不是这么不是这么那个不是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 不
So so abo no, meo to pay at all, the means I'll be by you, no, the hard or not at the pueblo, not the point of prayer, the was of the net get boat web or not, just in the minute, joy, chebby at the pueblo by a ship, can come me a below you, but not as so the tissue with me, alo, alo, my jizu to my ship. Now me, be to have your passas, I soundly, below you below Lily Lama, so let's let you some your habit should be bound ship. Now me a below Lima, Janice on the Jamino, alo, my tata, my ship.